မင်္ဂလာပါခင်ဗျာဒီနေ့စီစဉ်ကတော့ဒီပတ်တင်ထူးခြားဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးတုံ့သက်တင်ဆက်ပေးမယ်ဒီပီဗီဝီကလီစ်နျူးဒိုင်ဂျက်အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့အတူဒီပီဗီကဝိုင်းသတင်းသမားတွေဖြစ်တဲ့ကိုတောင်ဝင်းထွန်းဦးမောင်တူနဲ့ကိုအောင်ကျော်တို့နဲ့အတူတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗ
င်တွေကိုဗက်ဆင်းနှိမ့်ဆက်တက်ပြတ်ပြီးတော့လုံးဆောင်ဖြည့်ဆည်းဖို့အားထုတ်နေတယ်ဆိုပြီးတော့ NLD ပါတီကဒီပါတီထူထောင်ခြင်း34နှစ်ပြည့်နှစ်မှာထုတ်ပြန်ခြင်းလိုက်တာရှိပါတယ်။အောင်မြန်မာစစ်တပ်ကဒီမဲမဲမြေကအကုန်လုံးပြစ်ခတ်တိုက်ခိုက်နေတယ်ဆိုပြီးတော့ကုလသမဂ္ဂလူ့ခွင့်ကောင်စီမှဒီကုလသမဂ္ဂလူ့ခွင့်ဆိုင်ရာအကြီးအကဲကနေပြောဆိုလိုက်တဲ့သတင်းရှိပါတယ်။နောက်ရန်ကုန်လိုင်မြို့နယ်မှာဒီငိမ့်စာစစ်ဗိုလ်ချုပ်ဗိုလ်မှူးချုပ်အောင်တင်သူရဲ့ဒီသူနဲ့တူသူရဲ့တမက်ဖြစ်သူတို့ကပြစ်ခတ်တပ်ဖြတ်ခံခဲ့ရတာရှိပါတယ်။နောက်ဝမိုင်းလာနဲ့ရှမ်းပြည်တပ်မတော်မြောက်ပိုင်းစစ်ဗီဗီဘုစလေရီကဒီနေ့ပြီးတော့မှတောက်ပြီးတော့စစ်ကောင်းဆောင်နဲ့ဒုတိယကြိမ်တွေ့ဆုံပြီးတော့ညီညာရေးဆွေးနွေးတာရှိပါတယ်။နောက်ရခိုင်ပြည်နယ်မှာတော့တိုက်ပွဲတွေကြောင့်ဒီပုံရဆွတ်ခွာသူပေါင်း 9,000 လောက်ရှိလာပြီလို့ကုလသမဂ္ဂကထုတ်ပြန်လိုက်တာရှိပါတယ်။ဒီချိန်ထဲမှာပဲဒီမောင်တော်မြို့နယ်မှာအေးအချင်းတောင်ဘုံကျဲတစ်ခက်ခံပြီးတော့ဒီစစ်ကောင်းစီတပ်ဖွဲ့ဝင်တချို့အသေးဆုံးဒဏ်ရာရှိခဲ့တာရှိပါတယ်။အော်ကရင်ပြည်နယ်မှာတော့ဒီမော့ဆိုမြို့နယ်မှာရှိတဲ့ဒီစစ်ကောင်စီတပ်ကနေပြောလဲနဲ့ကြီးနဲ့ပစ်ခတ်လို့ဒီခရင်အပြားကြောင့်ပျက်စီးပြီးတော့ចောင်းသားတယောက်ထိခိုက်ဒဏ်ရာရှိခဲ့တာရှိပါတယ်။အော်ကင်ပြည်နယ်ကျိုင်းစစ်ကြီးမြို့နယ်မှာတော့ဘုရားတောင်တပ်စခန်းကုန်းကို KNL တူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီးတော့တိုက်ပွဲတွေမှာဒါဒုတက်ရင်မှုပေါင်းဝင်စစ်ကောင်စီတပ်ဖွဲ့ဝင်13ယောက်ဒါသေဆုံးပြီးတော့ဒီလက်နက်ခဲအနေနဲ့တဲစီရမိခဲ့တဲ့သတင်းရှိပါတယ်။နောက်ဖက်စီသတင်းတွေကတော့တောင်ချတဲ့သတင်းတွေကတော့ဒီမော်ဒယ်သရုပ်ဆောင်မဲမွေဆန်ကိုဒီစစ်ကောင်စီကနေပြီးတော့ထောင်ဒဏ်6နှစ်ချမှတ်လိုက်တာရှိတယ်။နောက်မြန်မာအလားမဲဟန်လေးကိုဒီထိုင်းနိုင်ငံဘန်ကောက်မြို့လေးစိတ်မှာထိန်းသိမ်းခံပြီးနောက်ကနေဒါနိုင်ငံမှာနိုင်ငံရေးခွင့်လွှဲရလို့ကနေဒါနိုင်ငံမှာရောက်ရှိလာတာရှိပါတယ်။နောက်ကျွန်တော်စီးပွားရေးသတင်းတွေဆက်ရမယ်ဆိုရင်ဒေါ်လာဈေးတွေကျပြီမယ်ဒီအခြေခံကုန်စည်တွေကတော့ညီမပြည်ထဲမှာပြန်ပြီးမကျလာပဲနဲ့ဆက်ပြီးတော့တက်မြဲတက်နေရရှိပါတယ်။နောက်ရွှေတုံးရှိခွဲတွေစီးပန်းစနစ်တည်တာနဲ့စစ်ကောင်းစီကနေပြီးဆက်ပြီးတော့ရောက်ချပေးနေတာရှိပါတယ်။နောက်နိုင်ငံသားတွေမှာတော့ဒီရုရှားသမ္မတကဒီစစ်မှုထမ်းမှုခေါ်ရမယ့်ထုတ်ပြန်လိုက်ပြီးနောက်မှာဒီစစ်မှုမထမ်းခြင်းသူတွေနိုင်ငံတွေကနေပြီးဒီလမ်းမောင်းစုံနဲ့ထွက်ခွာနေကြတာရှိတယ်လို့ဒီမိန့်ကိုဆက်ညင်ဆန္ဒပြတဲ့သူတွေထောင်ထဲချပြီးတော့ဖမ်းဆီးခံရတဲ့တည်နေရှိပါတယ်။နောက်မြောက်ကိုရီးယားကဒီပယ်ထင်ဒုံးကျည်ပြစ်လွတ်လိုက်လို့ဂျပန်ကနေပြီးတော့စိုးရိမ်ပူပန်တဲ့တည်နေနောက်အမေရိကန်ဒုသမ္မတကမလာဟဲရစ်ဒီကိုရီးယားနိုင်ငံမှာရှိတဲ့စစ်မဲဆွေကိုတောက်ခဲ့တဲ့တွေ့ရှိပါတယ်။နောက်တောင်တရုတ်ပင်လယ်ထဲမှာတော့ဒီနိုရူမီရှိတဲ့တိုင်ဖွန်းဝင်တဲ့ကြောင့်ဒီဖိလစ်ပိုင်ဗီယက်နမ်ထိုင်းလာအိုဆောက်တဲ့နိုင်ငံတွေမှာလေပင်းတွေတိုက်ခတ်မုတ်တီထိုင်ကြီးနေတာဆိုက်တွေ့နေရှိပါတယ်။အဲတော့ပထမဆုံးအနေနဲ့ဒီတစ်ပတ်ထဲမှာလူစိတ်ဝင်စားမှုအများဆုံးတွေ့ပုတ်ဖြစ်တဲ့စစ်တပ်ကနေငိမ့်စားဒီဘုံမှုချုပ်အုံတင်ဒါရန်ကုန်မှာပြစ်ဒဏ်ခံရတဲ့တွေ့နေဆက်လိုက်ချင်ပါတယ်။ဒီဘုံမှုချုပ်အုံတင်ဟာဘလို့လူစားလဲသူအခုလို့ပြစ်ဒဏ်ခံရတဲ့ပတ်သက်လို့ဒါရိုက်ခတ်မှုတွေဘလောက်ရှိလဲအဘလောက်တူကြရဖြစ်စင်လဲဆိုတာဟိုကျော်အရင်ဆုံးပြောပြပေးပါလားခင်ဗျာဟုတ်ကဲ့ဗျဒီပြီးခဲ့တဲ့ရက်ပိုင်းကပေါ့လေဒါပြစ်သက်ခလုတ်ချက်ခံရတဲ့ဒါဘုံမှုချုပ်ဟောင်းဒါအုံသွင်းပေါ့အသက်82နှစ်အရွယ်ရှိတဲ့သူဟာကျွန်တော်တို့ဒီတစ်ချိန်ကကျွန်တော်ဒီတီရီလင်ကာတမ်မကြီးလက်ဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီတရားတလောက်အချက်လက်လေးရဆိုရင်ဒါစစ်ကောင်းဆောင်တွေရဲ့ဒါဆရာဖြစ်ခဲ့ပြီလို့သိရတယ်ပေါ့လေဒါဒုတိယဘုံမှုချုပ်မှုကြီးစိုးဝင်းရဲ့ဒါဆရာဖြစ်ခဲ့ပြီလို့လည်းသိရတယ်စစ်တပ်ကပေါ့လေဒီထိပ်ပိုင်းဒါအကြီးပိုင်းခေါင်းဆောင်ဒါဖြစ်ခဲ့မှုတဲ့ဒါအငိမ့်သားတယောက်ကိုဒီလိုလှုပ်ကြံခံရပြီးရဲ့နောက်ပိုင်းမှာကျွန်တော်တို့ဒီဘိုဂျိုခေါင်းအများပြားကပေါ့လေဒါစစ်ကောင်စီရဲ့ဒီညမထွက်ရအမိထုတ်ပြန်ထားတဲ့ဒါနေပြည်တော်ကိုပြောင်းရွှေ့ဖို့ဆိုပြီးတော့သူတို့တွေဒါစဉ်းစားနေရဆိုတော့ဟိုချိုးပန်းနေရဆိုတော့ကျွန်တော်တို့သိရတယ်ပေါ့လေအဲ့တော့အဲ့လိုတက်ဖြတ်ပြီးရဲ့နောက်မှာလဲကျွန်တော်တို့ဒီအရင်တုန်းကဆိုရင်ကျွန်တော်တို့ဒီ NLD ရဲ့ဒီအဖွဲ့ဝင်အောင်ဖြစ်ခဲ့ပြီးရဲ့ပေါ့လေဒါစစ်ကောင်စီကဝန်ကြီးဖြစ်တဲ့ဒါဒေါ်သက်သက်ခိုင်အနေနဲ့လဲဒါဗဟန်းမှာရှိရဲ့သူ့ရဲ့နေအိမ်ကိုပေါ့လေဒါတန်ဆူးကျိုးတွေထပ်ပြီးတော့ဒါအထက်ထက်ကရရနဲ့ပြီးတော့ခြံစည်းရိုးတစ်ချောင်းမှာဆိုရင်လဲဒါ CCTV ကင်မရာတွေထပ်ပြီးတော့တက်လိုက်တယ်ဆိုပြီးတော့ကျွန်တော်တို့ထပ်သိရတယ်အဲ့တော့နောက်ပြီးတော့လဲဒီအငိမ့်သားယူထားတဲ့ဒီဗိုလ်ချုပ်တရားပေါ့လေကျွန်တော်တို့ဒီလက်နက်တွေကိုဒါကိုက်ဟိုစက်ကိုက်ထားတာရှိတယ်ပေါ့အဲ့ဒါတော့လေနောက်ပြီးတော့ဒီတခြားအရာရှိအစ်စ်နေရာလဲဒါသူတို့ရဲ့ဒီစစ်ကောင်စီကလုံခြုံရေးသူတို့မပေးနိုင်ဘူးအဲအဲ့အတွက်ကိုသူတို့တွေကဒါစစ်ဘိုလ်ချုပ်ဟောင်းတွေပေါ့စစ်ဘိုလ်ဟောင်းတွေပေါ့လေအဲသူတို့ကတွေကဒီ license နဲ့ဒီတနက်တွေကိုခိုင်ဆောင်ခွင့်ပေးဖို့ဆိုပြီးတော့ကျွန်တော်တို့ဒီလူမှုကူရက်တွေမှာဒါသူတို့တွေပြောဆိုနေတာကိုဒါတွေ့ရတယ်ပေါ့လေအဲ့တော့ဟိုဒီဘိုလ်ချုပ်အုပ်သွေးရဲ့ဒီ
ဟိုနာဟိုနာဇာပနာပေါ့လေဇာပနာနိုင်အခမ်းအနားမှာဆိုရင်လည်းကျွန်တော်တို့ဒီဒါပြီးခဲ့တဲ့ရက်ပိုင်းကဆိုရင်ကျွန်တော်တို့တွေ့ရတယ်ပေါ့လေဒါအပြင်လူတွေသူတို့ပေးမဝင်ဘူးဒါလုံခြုံရေးတွေတော်တော်ဝိုးတင်းကျပ်ချထားတယ်အဲပြီးတော့ကျွန်တော်တို့ဒီလက်ကైဖုန်းတွေစစ်ဆေးတာတို့ဒါတော်တော်လေးကိုပေါ့လေစစ်ဆေးတော်တော်တင်းကျပ်တယ်လို့ပြောတယ်လက်ကైဖုန်းတွေကိုပေးမဝင်ပေးမယူပေါ့လေအဲအဲ့လိုမျိုးတွေသိရတယ်ဒါအပြင်လူတွေပေးမဝင်ဘူးပေါ့အဲနောက်ပြီးတော့အဲ့မှာသူတို့ကြားနေတယ်ပေါ့လေအဲသူ့ရဲ့ဒီဇာမနာမှာဆိုရင်ဒါသူ့ရဲ့ဇနီးဖြစ်တဲ့လူကပြောတယ်ပြောစကားပေါ့လေအဲသူ့မျိုးသားကိုဒါရှင်ရဲ့လူယုံနေတက်တာပေါ့လေဒါသူ့ရဲ့သွားမဲ့နေရာတွေကိုတတိကျပေးပြီးတော့တက်ခိုင်းတာပေါ့လူယုံတက်လို့တည်တာဆိုပြီးတော့ပြောခဲ့တာပေါ့လေအဲ့တော့ဆိုတော့အဲ့လိုပြောစကားကြောင့်ပေါ့လေဒါသူတို့ဒီတက်ထဲမှာလည်းအချင်းချင်းတယောက်ပေါ်တယောက်ဒါမယုံကြည်မှုတွေတန်တရားတွေဒါတော်တော်လေးကိုဒါရိုက်ခတ်နေတယ်ဆိုတော့အနေထားမျိုးတွေကိုကျွန်တော်တို့သွားတွေ့ရတယ်ပေါ့အဲ့တော့ရိုးတာမန်ဟိုနိုင်ရီတခုမှတော့မဟုတ်ပါဘူးလေဒါလူတွေအများကြီးလာပို့ရဲလာပို့ကြတာပေါ့လေဒါပေမဲ့ဒီလိုအတန်မတ်အငိမ့်သားတယောက်ဖြစ်တဲ့စစ်ကောင်းဆောင်တွေရဲ့ဆရာဖြစ်ခဲ့ဘူးတဲ့ဒါဘိုးချုပ်ဦးသွေးရဲ့နိုင်ရီကတော့ဒါ6တိ6ကတ်နဲ့ဒါလူသူကိမဲ့နေရဲဆိုတာကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ဒီသူ့ကိုချတာတော့ကျွန်တော်တို့ဒီဒနာတာဟာရတင်ကြိုင်းမှာပေါ့လေအဲအဲ့မှာသွားချတာသိရတယ်အဲ့တော့ရန်ကုန်ဘူးဒီကာလမတစ်ချောက်မှာလဲဒါလုံချုံရေးတွေတော်တော်များများကိုတိကျထားတယ်အဲ့ချတဲ့နေရာဆိုရင်လဲနောက်ပြီးတော့သူနဲ့တူတူတခါတယ်လောက်ကြံခံရတဲ့ဒါဘိုးကြီးရဲတေသာကိုပေါ့လေဘိုးကြီးရဲတေသာကိုတော့သူနဲ့တူတူမချဘဲနဲ့ဒါတသက်ခွဲချမယ်လို့ကျွန်တော်တို့ကြည့်ရတယ်။ဘာလို့ဆိုတော့ဒီဘုံမှုချုပ်အုံသွေးကဒါဘိုးချုပ်အစ်ဖြစ်တဲ့တက်ကိုဒါနိုင်ငံတော်အစ်အနေနဲ့သူ့ကိုဒါဂျူလာပေါ့လေ။ဟိုကကြတော့ဒါဘိုးကြီးအစ်ဖြစ်တဲ့တက်ကိုသူ့တော့တသက်ဂျူမယ်လို့ကြည့်ရတယ်။အဲ့တော့ပြောမယ်ဆိုရင်တော့ချုပ်မီးပြောမယ်ဆိုရင်တော့ဒါဟိုစစ်အာဏာရှင်တွေရဲ့နာရေးကတော့ကျွန်တော်တို့ဒါလူသူမရှိဘဲနဲ့ခြောက်ကပ်နေတယ်နောက်ပြီးတော့ဟိုတွေ့ရတဲ့လောက်မြင်ရတဲ့လောက်ဆိုရင်လည်းကျွန်တော်တို့ဟိုဝမ်းနေတဲ့သူတိတ်မရှိဘူးမိသားစုကလွယ်လို့ပေါ့လေဟိုအကုန်လုံးကတော့ဒီလိုမျိုးပြည်သူတွေကိုအကြမ်းဖက်ပြီးတော့ဒါလူခွင့်ရေးတွေချိုးဖောက်ပြီးလုပ်နေတဲ့ဒါစစ်ကောင်းဆောင်ကြီးဟောင်းတယောက်တည်သွားတယ်ဆိုတဲ့ဟာပေါ်မှာတော့အကုန်လုံးကတော့ဒါဟိုကြောက်မယ်ဆိုရင်ဟိုဝမ်းနေတဲ့သူမရှိတဲ့လောက်ကိုပြောရမယ်ပေါ့လေနောက်ပြီးတော့လည်းဒီလိုလုံးကြံခံရပြီးရဲ့နောက်မှာလည်းဒါစီစစ်တပ်အတိုင်းပိုင်းမှာဆိုရင်လည်းတော်တော်လေးကိုဂေးရိုက်နေတယ်သူတို့ရဲ့လုံခြုံရေးပေါ့လေအဲများသောအားဖြင့်ကျွန်တော်တို့ဒီစစ်ဖို့ချုပ်တွေကများသောအားဖြင့်ပမာဏနေလဲဆိုတော့ကျွန်တော်တို့ဒီသူမနာတို့ဒါအင်းရအများကြီးလို့ပါတော့အဲ့ဘက်မှာနေကြတာများတာ။အိုးသူတို့ကဗိုလ်ချုပ်ရွာဆိုတော့လည်းရှိတယ်ပေါ့လေ။အဲ့ဘက်မှာဆိုရင်တော်တော်လေးကိုဒါတုံလုံးချောက်ချနေရဲဆိုပြီးတော့ဒါဟိုကြားသိရတယ်ပြအဲ့ဒါအဲ့တော့ဟုတ်ဟုတ်ကဲ့ပါ။ကျွန်တော်တို့နေပြီးတော့မှာတော့ဒါကုသရင်ပတ်တယ်မှာဒီဝါရဲ့မိုင်းလာရဲ့ဒီရှမ်းပြည်တံတားမြောက်ပိုင်း SSPB တိုင်းနာလည်းကိုင်တုံးပွဲနေပြီးတော့သွားပြီးတော့စေကောင်းဆောင်နဲ့ဒါဒုတိယကြိမ်တွေ့ဆုံခဲ့တယ်။ဒီကိစ္စမှာဒီဝါပြည်နယ်ကိစ္စတွေနော်ဗမာပြည်နယ်ကိစ္စဖက်ဒရယ်ကိစ္စတွေဒါအတန်တော်ကျေးဇူးလောင်းတော့ကျွန်တော်တို့ကြားခဲ့ရပါတော့နော်။အဲစေကောင်းဆောင်ကလည်းတဲ့ EO တွေဒါပြပပြောကဝင်နေဆိုပြီးတော့ဒါဝေဖန်ပြောကြခဲ့တာကျွန်တော်တို့ကြားဒီတစ်ခေါက်ဆွေးနွေးပွဲဒါဗမာထူးခြားမှုရှိလဲဥပမာလူဒါပြပပေးပါလား။ဟုတ်ကဲ့ပါခင်ဗျာ။ဒီစက်တင်ဘာလ26ရက်ကပေါ့နော်။ဒီဝါပြည်သူညီညွတ်ပါတီ UWSP နောက်ပြီးတော့မျိုးသားဒီမိုကရက်တစ်မာမိတ်တမ်တော် NDA မိုင်းလာ SSPP အရှမ်းပြည်ထုတ်တဲ့ပါတီပေါ့အဲဒီဘွဲ့တွေကသွားပြီးဆွေးနွေးကြတယ်ပေါ့လေဆွေးနွေးတဲ့အခါမှာဒီဝါပြည်နယ်ပြည်ပမူရသဘောတူတယ်တို့ဒီစစ်ကောင်စီဘက်ကအဲ့လိုမျိုးထုတ်ပြန်တာလည်းရှိတယ်ပေါ့နော်မိုင်းလာကိုပိုင်အုပ်ချုပ်ခွင့်ရဒေသပြည်ပလည်းမူရသဘောတူတယ်ဒါပေမဲ့အဲ့လိုသဘောတူတယ်ဆိုတာပြောတာတစ်ဖက်ကလည်းဟိုသူ့ရဲ့စီဝင်းမှာပေါ့နော်စစ်ကောင်စီစီဝင်းမှာပြန်ပြောတာဟိုတိုင်းသားတွေကပြပပြောကဝင်နေတယ်တို့ပေးတဲ့ပေးတိုက်တဲ့ဖက်ဒရယ်ပဲပေးမယ်ဒီလိုပြောတာတွေလည်းပြန်ပြီးတင်းထွက်လာတော့ပေါ့ဆိုတော့ဟိုအရင်တော့ကဘာလဲစီကံပြေဝါသောဒီမိုကရေစီတို့ဘာတို့ဆိုတာမျိုးပေါ့ဒီမိုကရေစီရောဒီမိုကရေစီနဲ့တွားရင်ပြီးပြီလေစီကံပြေဝါတာဆိုတော့ဟိုသူတို့စစ်အုပ်ချုပ်ရေးပဲဖြစ်သွားတာပဲအခုလည်းဖက်ဒရယ်ကလည်းပြီးတဲ့ပြည်ထောင်ဖက်ဒရယ်ဆိုတာလည်းစစ်အုပ်ချုပ်ရေးပဲဖြစ်မယ်ဆိုပြီးတော့တော်တော်များပြောနေကြတာပေါ့နော်အဲ့တော့ SSPP ကနေပြီးတော့ထုတ်ပြန်ချက်ဆိုရင်တွစ်ဆုံပြီးတော့လို့ထုတ်ပြန်ချက်ဆိုရင်ပင်လုံဂတိကဝတ်တေပေါ့ဒါအကောင့်တွေပေါ်ဖို့တောင်းတယ်တို့ဟုတ်လားဗမာပြည်နယ်မူဟိုထားဖို့ပေါ့နော်ဒါတွေတောင်းတယ်တို့ပြောတဲ့ခါကျတော့ဒီဖက်ဒရယ်တို့ဒီမိုကရေစီတို့ဒီလိုမျိုးရွေးကောက်ပွဲတွေဆိုတာဒီစီဆိုးရမှာသွားတောင်းလို့မှရတာမျိုးမှမဟုတ်ဘဲဆိုပြီးတော့လေပြောနေကြတာပါဘယ်တော့ကရွေးကောက်ပွဲတစ်ခုပဲဟိုတရားဝင်အာဏာမလွှဲဘဲနဲ့အကြောင်းပြပြီးတော့အာဏာသိမ်းခဲ့ပြီနောက်တစ်ခါရွေးကောက်ပွဲရလဲဟိုတိတ်ပြီးတော့နောက်တစ်ခါရွေးကောက်ပွဲစဉ်းစားကြရအောင်မလုပ်ဘူးပေါ့နော်အရင်ကျွေးဟောင်းမပြီးတဲ့ပြည်နဲ့ကျွေးတစ်ထက်ချခိုင်းတဲ့လိုမျိုးဖြစ်နေတယ်ဆိုရင်တော့ဝေဖန်နေကြတယ်အဲ့ကြတော့ဘာသွားတွေ့လဲဆိုတော့ကျွန်တော်ဒီလိုမျိုးဆွေးနွေးပွဲတွေဟာဒီအေပယ်လာတွေကစခဲ့တာပေါ့နော်အေပယ်လာတွေစခဲ့တဲ့ခါကျတော့ဒီဒီအဖွဲ့တွေဆိုတာလေအပြစ်ကရဆဲထားတဲ့ NCA ထိုးတဲ့အဖွဲ့တွေရှိတယ်မထိုးတဲ့အဖွဲ့တွေရှိတယ်ပေါ့နော်အဲ့တော့ဘာပဲဖြစ်တာပြီးခဲ့တဲ့အေပယ်လာတွေကစခဲ့တာမေဂျွန်ဂျူလိုင်ဟုတ်ကဲ့ဒီမှာလည်းဒီအဖွဲ့တွေနဲ့ဆွေးနွေးခဲ့တာပဲအခုဆွေးနွေးတာကတော့ဒါဒုတိယအဆင့်ဆွေးနွေးပွဲလို့ပြောတာပေါ့လေအဲ့ခါကျတော့ဟိုတေးချာချာသုံးသက်တဲ့လူတွေပြောတာကတော့အခုဆွေးနွေးကြတဲ့လူတွေဟာတဲ့စစ်
ที่กองซีเนี่ยบ่เนาะสิดันเนี่ยเซซุนนี่เนี่ยฉีไปแล้วไทป้วยไม่ผิดเว้ยเนี่ยป้วยเลยบอกว่าเนี่ยญาญ้ายลงนี่จ้ะเนาะญาญ้ายဆိုတာလဲဟိုญาญ้ายဆိုတဲ့ကတကယ်ญาญ้ายမဟုတ်ဟိုစီးပွားရေးတွေလုပ်နေကြတယ်ကုန်ကူးတန်းရောင်းဝယ်တခြားလုပ်ငန်းတွေလုပ်နေကြတယ်ဟာတွေဖြစ်နေတယ်တဲ့တကယ်တမ်းဒီ KNU တို့ KNBB တို့ CNF ချင်းမျိုးသားတက်ဦးတို့ KIA ပေါ့နော်ကချင်းဖွဲ့တွေ AA တို့ပြင်းနေလို့တကယ်တပ်ပွဲဖြစ်နေတဲ့အဖွဲ့တွေနဲ့စစ်အုပ်စုကဒါတစ်ချိန်လုံးမှာဒါဆွနေနိုင်တာအကြောင်းမရှိဆွနေနိုင်တာမရှိဘူးပေါ့နော်အဲ့တော့ညီညာရေးဆိုတာမျိုးကတကယ်စစ်တိုက်တဲ့လူတွေနဲ့အပြစ်ကရဆဲပြီးတော့ညီညာဆွနေမှလာညီညာရေးဖြစ်မှာဟုတ်အဲ့ခါကျတော့ဟိုစစ်အုပ်စုဘက်ကလည်းဟိုသူတို့တိုက်နေတဲ့လူတွေနဲ့တိုက်တယ်မနိုင်ဘူး PDF အင်အားတွေများလာတယ်မနိုင်ဘူးဒီညီဟာတွေနဲ့မဆွနေတော့ဟိုဘက်ကသူတို့နိုင်တဲ့အဖွဲ့တွေကိုခွင့်ရမျိုးပေးပြီးတော့ခေါ်ပြီးတော့ဆွနေတာပဲဒီဘက်က KNU KNPP တို့တော့တိုက်နေတယ် PDF တွေကိုတော့တိုက်နေတဲ့စကိုင်းပဲတော့မှတစ်ဖက်ကလည်းသူတို့နဲ့တဲတဲ့ဘွက်နေဟိုမိစားတစ်ဖက်ရေမှုတစ်ဖက်ပေါ့နော်ဒါလိုမျိုးလုပ်နေတဲ့အနေအထားဖြစ်တယ်လို့လည်းသုံးသပ်နေကြတယ်ဆိုတော့ဟိုဒီဘက်ကဝမ်အဖွဲ့တို့ NDA တို့ SFP တို့ဘက်ကလည်းတကယ်ဆိုလို့ရှိရင်တော့ဟိုသုံးသပ်တဲ့လူတွေပြောတာနော်တကယ်ဟိုသာတသမားစီမှာပေါ့နော်အမဲတတ်နွားတတ်ဝတ်တတ်သာတသမားစီမှာသွားပြီးတော့၅ဘာတိလာယူသလိုဖြစ်နေတယ်အဲ့လိုပြောနေကြတယ်သူတို့စီဒီစေအုပ်စုစီမှာဘာမှမရနိုင်ဘူးစေအုပ်စုစီကနေသွားပြီးတော့ဖက်ဒရယ်တို့ဒီမိုကရေစီတို့တောင်းနေတဲ့အနေအထားပေါ့လေသူတို့ကလည်းဟိုအလွယ်ရမလားဆိုပြီးသွားတဲ့သဘောမျိုးဆိုပြီးပေါ့နော်ဟိုပြောနေကြတာပေါ့နော်ဒါကြောင့်မလို့အားလုံးသုံးသပ်မယ်ဆိုရင်တော့ဒီစေအုပ်စုလုပ်တဲ့ဆွေးနွေးပွဲတွေစစ်ကောင်စီလုပ်တဲ့ဆွေးနွေးပွဲတွေကဟိုငင်းချင်ရေးအစ်စ်မှန်မရနိုင်မင်းနဲ့ပို့ပြီးတော့ပဲဆိုးလာဖို့ရှိတယ်သူတို့ဆွေးနွေးခဲ့တဲ့မတ်လဧပြီလလောက်ကစပြီးအခုထိလဲတိုက်ပွဲတွေကပိုပြီးပြင်းထန်နေတယ်အခြားအဆုံးတွေလည်းစေအုပ်စုဘက်ကအယံပိုများနေပေါ့နော် PDF တို့တိုင်းနာတို့ဘက်မှာလည်းအခြားအဆုံးတွေရှိနေတယ်ဆိုတော့ဒါကြောင့်မလို့ဒီစစ်ကောင်စီပြုတ်တိုက်ရေးအတွက်ပဲလှုပ်တင်ပြီးတော့တိုင်းနာအလုံးနဲ့ညင်ညွတ်နေပေါ့နော်တကယ်ဖက်ဒရယ်ရဖို့ဆိုတာဒီဆောက်ကောင်စီပြုတ်တက်ရေးနီလန်ဘယ်လိုတခြားနေရာမရှိဘူးလို့တုံ့တက်ပြောဆိုနေကြပါတယ်ခင်ဗျာဟုတ်ကဲ့ဝါကတော့သူတို့ဝါပြီးနေတောင်းတာကြောင်းနေတကယ်လဲဆိုတော့ဝါဒီသူ့ရဲ့ဒီကူပန်ချုပ်ခွင့်ရဒေတာထဲမှာသူ့ရဲ့လုတ်ပိုင်ခွင့်တာဟောပြေဝါသူအသုံးချပြီးလုတ်ကင်နေရှင်ဒီမြန်မာဒီမှာရဲ့ဒီအစိုးရရဲ့ဩဇာအာဏာမတက်ရောက်ဘူးတော့ကျွန်တော်ပြောလို့ရတာအခြေအနေမှာရှိတယ်ပေါ့နော်ဒီဝါပြီးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုကုတောင်းတော့ဘယ်လိုမြင်ရှိလဲဟိုဘာပြည်နယ်ကဒီတရုတ်စကားပြောတယ်ကျွန်တော်တို့သွားခဲ့တော့မှာတရုတ်စကားပြောတယ်ပြီးတော့တရုတ်ငွေကြေးကိုတုံးတယ်တရုတ်ရဲ့ပြည်နယ်တစ်ပိုင်းလိုဖြစ်နေခဲ့တာကြာပြီပေါ့နော်ပြည်မာကြီးဘက်ကနေဆိုလို့ရှိရင်ဘာပြည်နယ်ကိုဟိုစံတွေတင်ဖို့သူတို့ပိတ်တယ်ဖွင့်တယ်ဆိုတာမျိုးတွေသူတို့ကစားတာတွေရှိတယ်ဟုတ်ကဲ့ကျွန်တော်တို့တိုက်ပွဲသတင်းကျွန်တော်ဆက်ရှင်ပါတယ်မြန်မာပြည်ဒေသနဲ့မှာအထူးသဖြင့်ရခိုင်ချင်းဒီကရင်ကရင်နီစားတဲ့တိုင်းတိုင်းတွေမှာတိုက်ပွဲတွေဒါပြင်းထန်ဆက်ဖြစ်နေပြီးတော့ဒါစစ်ကောင်စီရဲ့တပ်စခန်းတွေတခုပြီးတခုဒါအသိပိုက်ခံရတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းတိစုံတာဒါရတာဒီတုံ့ပန်းပြင်းဖန်စီခံရတဲ့တွင်လည်းကျွန်တော်တို့စက်တိုက်ကြနေရတယ်ဒီချိန်ဒီတစ်ပတ်တည်းမှာပေါ့နော်အခုကြတဲ့ဒါတိုက်ပွဲဖြစ်စဉ်တွေရှိပေါ့ကျွန်တော်ဆက်ပြီးတော့ဒါပြောပြပေးပါလားခင်ဗျာဟုတ်ကဲ့ဗျာကျွန်တော်တို့ဒီပြီးခဲ့တဲ့ဒီရခိုင်ပြည်နယ်ထဲမှာပေါ့လေပြီးခဲ့တဲ့ဒီစက်တင်ဘာလ23ရက်နေ့ညပိုင်းอ่ะပေါ့အာစစ်ကောင်စီဘက်ကနေပြီးတော့ဒီဂျက်တိုက်လေရင်တွေတုံတုံစီတုံပြီးတော့ဒီလက်ပံတောင်ကျောပေါ့လေအာနိုင်ဝဲကြောင်ဒါပုံကျဲတိုက်ခိုက်တယ်ဒါအဲ့ဒီမတိုက်ခင်မှာလည်းအရှိပိုင်းမှာလည်းဒါလေချောင်းတိုက်ခိုက်မှုတွေကသူတို့စတိုက်လုပ်ခဲ့တာရှိတယ်ပေါ့လေဆိုတော့အဲ့ဒီလက်ပံတောင်ကျောမှာအာပါရှိလဲဆိုတော့ကျွန်တော်တို့ဒီအေးအချင်းထောင်စခန်းတစ်ခုရှိရလို့ကျွန်တော်တို့သိရတယ်အဲ့ဒီအချင်းထောင်မှာဆိုရင်ကျွန်တော်တို့ဒီစစ်ကောင်စီရဲ့ဒီတုံပန်းတွေကိုဒါသူတို့ဖမ်းဆီးထားဟိုထိမ့်သိမ်းထားတာပေါ့လေအဲရှိတယ်လို့ဒါတခြားဒီပြစ်မှုကျူးလွန်တဲ့သူတွေကိုထိမ့်သိမ်းထားတာရှိရလို့သိရတယ်ပေါ့ဆိုတော့အဲ့ဒီလေချောင်းတိုက်ခိုက်မှုမှာကကျွန်တော်တို့ဒီစစ်ကောင်စီဘက်ကနေပြီးတော့ဒီလေချောင်းဆောင်ရဲတွေပါမယ်ပြီးတော့သူတို့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေပါမယ်ပေါ့လေအဲသူတို့တွေဒဏ်ရာရတဲ့သူတွေရှိတယ်ပြီးတော့ဒီတေဆုံသွားတဲ့သူတွေရှိတယ်ဆိုတော့အေဘက်ကနေပြီးတော့ဒီလိုတရားရတဲ့သူတွေကိုသူတို့ချို့တွေကုသပေးတယ်ဒါပေမဲ့ဆေးဝါးအခက်အခဲရှိတယ်ပေါ့လေအဲတော့ဆေးဝါးအခက်အခဲကြောင့်ဒါအသက်တေဆုံးသွားတဲ့သူတွေလည်းရှိတယ်ပေါ့ဆိုတော့အဲ့မှာနေအေကနေပြီးတော့ဒီစစ်ကောင်စီဘက်ကိုအကြောင်းကြားတယ်ဒါသူတို့ရဲ့လူတွေကိုလာပြီးတော့ယူဖို့ပေါ့လေဒါသူတို့ရဲ့လူတွေအသက်ရှင်ရှစ်တန်းရေးအတွက်ပေါ့လေအဲတော့လာပြီးတော့ဟိုခေါ်ဖို့ဆိုပြီးတော့ဒါအေဘက်ကနေပြီးတော့ဒါစစ်ကောင်စီဘက်ကိုအကြောင်းကြားတယ်ဒါပေမဲ့ငါရဲ့စတိုက်အကြောင်းကြားပြီးမဲ့ဒါစစ်ကောင်စီဘက်ကနေပြီးတော့ဒါလုံးဝလာမခေါ်ဘူးတစုံတရာဆက်သွယ်လာတာမရှိဘူးဆိုပြီးတော့ဒါဟိုပြောလိုက်တယ်ပေါ့လေဟိုအေးရထုတ်ပြန်ထားတယ်ပေါ့ဆိုတော့ဒီဟာကိုကြည်ချင်းအပြင်စစ်ကောင်စီဘက်ကနေပြီးတော့ဟိုဒဏ်ရာရနေတဲ့ကိုယ့်ရဲ့ဒါရဲဘော်တွေတပ်ဖွဲ့ဝင်တွေကိုဒါဒီတိုင်းပဲဒ
ဒါတင်းတေးပလိတေလိလူရှုထားတယ်ဆိုတော့ပုံစံမျိုးကိုဒါအေအာနေပြီးတော့ဒါထုတ်ပေါ်ပြသလိုက်တာဖြစ်တယ်ပေါ့လေဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းဒီရှေ့တန်းမှာတကယ်တိုက်ပွဲဝင်နေတဲ့ဒါစစ်ကောင်စီတပ်ဖွဲ့ဝင်တွေချင်းချင်းချားထဲမှာလည်းဟိုပို့ပြီးတော့ဟိုရုံးချမှုတွေမဲလာနိုင်နေလို့ကျွန်တော်တို့ကသုံးသပ်ထားတယ်ပေါ့လေဆိုတော့ဟိုကိုယ့်ရဲ့ဒီတကယ်တမ်းပြမှာတော့သူတ
ဒါအောက်ခြေဒါစစ်သားတွေဒါအရာရှိစစ်နေကိုဘယ်လိုအသုံးချမလဲဆိုတာကိုဒါတကယ်ဟိုသွားပြီးတော့ဒီမှာသွားပြီးတော့ဒါတေးဥမှန်ပေါ်လွင်သွားတာပေါ့လीအဲ့တော့အဲ့လိုမျိုးတွေဖြစ်ပြနေတဲ့ဟာတွေကိုဒါအေးရနေပြီးတော့အဲ့လိုမျိုးခြားပြလိုက်တဲ့ခါကျတော့ဒါစစ်ကောင်စီဘက်ကနေပြီးတော့တော်တော်လေးဟိုအရှက်ကွဲသွားတယ်ပေါ့ เนาะอะไรอะไรทุกชื่อเนี่ยแล้วพี่รอดีสึกกองสีก็เลยละชื่อดีจะคันปีเนี่ยมาดาโหเผ็ดเล็บเผ็ดนี่ลงเนี่ยชื่อตัวโหเอ้บักก็นี่ไปแล้วดาสึกกองสีเนี่ยยิกขาฤดูบ่เลยดาตึ้งซีเนี่ยชื่อเลยเออสรุปว่าปีเกเรยักษ์ส่วนจรเราดียะติตองอยู่เนี่ยดาซีรีปีนบ่เลยดาจောက်ปลูตองหมดลำบ่มาชื่อเลยดายิกขาซีนอยู่อ่ะบ่ดาสึกกองสีตะเอียนนี่บ่ยิกขาซีนอยู่เลยเออปีเกเรโหมะเนี่ยบ่สนิทมาละ 29 เนี่ยဖြစ်သွားတာပေါ့လीအဲ့တော့အဲ့လိုဆင်းယူတဲ့ဒါစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဟိုဟိုဘောက်ထမားကြီးရွာချားထဲမှာပေါ့လीဒါအေရနေပြီးတော့သိမ့်ပိုက်လိုက်တာရှိတယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီပုံနာကျွန်းနဲ့ကြောက်တော်မျိုးအဆက်ဒါနေနွေးတောင်ဘက်ကနေပြီးတော့ဒါအဲ့တပ်စခန်းနေပြီးတော့ရိခါဆင်းယူတဲ့ဒါစစ်အင်အား 18ယောက်ရှိရလို့ကျွန်တော်သိရတယ်ပေါ့လीအားလုံးပေါင်း18ယောက်ရှိတယ်ရိခါဆင်းယူရဲ့ဒါစစ်အင်အား18ယောက်လုံးကိုဒါအေရနေပြီးတော့ဂျာဖက်တိုက်ခိုက်တယ် ပြီးတော့အဲ့စခွန်ရောက်လုံးကိုဒါအရှင်ဖမ်းမိတယ်ဆိုပြီးတော့ဒါအေအေနဲ့နီးစက်တဲ့သူတွေဆီကနေတစ်ဆယ်ကျော်တော့တည်ရတယ်ပေါ့လေအဲဒါပေမဲ့အဲ့မှာလည်းတိုက်ပွဲတွေတော်တော်များပြင်းတဲ့ပြင်းထန်ထန်ဖြစ်သွားတယ်လို့လည်းသိရတယ်အဲတချို့သတင်းရင်းမြစ်တွေပေါ့လေဒါကလည်းပြောစကားရဆိုရင်ဒါအေအေဘက်ကနေပြီးတော့ဒါစစ်ကောင်စီဘက်ကနေပြီးတော့ဒါတိတ်ဆုံးမှုတွေရှိတယ်လို့သိရတယ်ပေါ့လေဒါ
ပြီးကြရက်ကဆိုရင်ကျွန်တော်ထူးထူးခြားခြားပါလေဒါဟိုရခိုင်ပြည်နယ်မြေပုံမြို့နယ်ကဒါတိုင်းနယ်ဆီအောင်တယောက်ကိုစစ်ကောင်စီကဖမ်းဆီးလိုက်တယ်အဲ့တော့ဆီအောင်ဆီအောင်ကိုဘာကြောင့်ဖမ်းလဲဆိုတော့ဒါသူကစေးပစ္စည်းတွေကိုတည်လို့တဲ့ဟိုထူးဆန်းတာပါလေဆီအောင်ကစေးပစ္စည်းမတည်လို့ဘာတရားမှာတော့ဆိုတော့အဲ့တော့ဆီအောင်ကနေပြီးတော့ဒါသူစေးပစ္စည်းတွေကိုတိုင်းနယ်ဆီအောင်တိုင်းနယ်
ာလဲသူကိုယ်တိုင်တေတာတော့မဟုတ်ဘောလीသူဒီဈေးမာတင်မောဘောခီးတဲ့တင်မောနဲ့သူဈေးမာလိုက်တာဘောလူကျုပ်အဲ့တော့အဲ့တင်မောနဲ့တလားအချိန်မှာရေတက်ကစစ်တယ်စစ်တော့ဒီဈေးပစ္စည်းတာဘသူဟာလဲဆိုတော့အမှားတယ်တိုက်တဲ့ဆရာဝန်ရဲ့ဈေးပစ္စည်းတွေဖြစ်နေတယ်အဲ့တော့တိုက်တဲ့ဆရာဝန်ဖုံးဆက်ပြီးတော့လဲတိုက်တဲ့ဆရာဝန်ဟုတ်တယ်ဒါသူပစ္စည်းလို့သူပြောတယ်ဘောလीအဲ့တော့အဲ့ရေတက်ကနေပြီးတော့ဒါတိုက်တဲ့ဆရာဝန်ကိုခေါ်သွားတယ်ဘောလीခေါ်သွားပြီးလက်ရှိချိန်ထိပြန်မလွတ်ပေးသေးဘူးဘောဟိုပြောချင်တာကဟိုဆရာဝန်ကလဲဟိုဈေးတည်လို့မရဘူးအဲ့တော့ data တွင်မှာလဲဈေးဝအခက်ခဲတွေကတော်တော်လေးကိုထပ်ပြီးတော့ဖြစ်လာနိုင်တယ်ဒါဆေးရုံစီကန်းနေမှာလဲဆေးဝါခက်ခဲနေတယ်တော်တော်လေးကိုရင်ဆိုင်လာရနိုင်တယ်ဆိုပြီးတော့ဒါရခိုင်ပြည်နယ်ထဲမှာလဲဒါတော်တော်လေးကိုအခြေအနေဆိုးနေတယ်အဲအဲ့တော့အဲ့လိုမျိုးပဲကျွန်တော်တို့ဒီတိုက်ပွဲတွေပြင်းထန်နေတဲ့ဒါရခိုင်ပြည်နယ်တွေကဒီကြောက်တော်နဲ့ဒါဘူးသီးတောင်မြို့နယ်တွေကစစ်ဘေးရှောင်တွေပေါ့လေဒါအဲ့ဒီထဲမှာရှိတဲ့စစ်ဘေးရှောင်တွေဆိုရင်ကျွန်တော်တို့ဟိုးအရင်ဒါတိုက်ပွဲတွေစပြီးတော့2020ပေါ့လေအဲ့ဘွေးလေးဖြစ်တဲ့ကွာနေပြောဟိုရှောင်နေတဲ့ဆေးဘေးရှောင်နေရှိတယ်ပေါ့လက်ရှိချိန်ဒီလဲသူတို့နေရမပြောင်းနိုင်သေးဘူးပေါ့လေလက်ရှိချိန်မှာဆိုရင်ပူတော်ဆိုးသေးတယ်ဒါအေအေနဲ့ဒါဟိုစစ်ကောင်စီနဲ့ကဒေတာတွေမှာတိုက်ပွဲတွေကပူပြီးတော့ပြင်းပြင်းထန်ထန်ဖြစ်နေတာပေါ့အဲ့တော့အဲ့လိုတိုက်ပွဲတွေဖြစ်နေတဲ့ဂျာရဲကမှဒါဆေးဘေးမြို့ပေါ်မှာပေါ့လေဆေးဘေးရှောင်နေတဲ့သူတွေကိုဒါစစ်ကောင်စီဗျူဟာမှုကိုတိုင်ဒါဖိအားတွေပေးပြီးတော့ဒါကိုယ်နေရကိုပြန်ဖို့ဆိုပြီးတော့အတင်းတွေဖိအားပေးတယ်အဲ့တော့ဆိုတော့ဒေတာတွေမှာလဲဒီလောက်တိုက်ပွဲတွေပြင်းထန်နေတဲ့ဂျာရဲကဒီဖေဘေးရှောင်တွေကိုဘာလို့နေရက်တွေကိုအတင်းပြန်ခိုင်းကြတာလဲဆိုတာကလည်းတော်တော်လေးစဉ်းစားစရာပေါ့လေဆိုတော့ဟိုပြန်လဲဖေဘေးရှောင်တွေကသူတို့ဒေတာမှာတိုက်ပွဲဖြစ်နေတာတိမာပဲလေအဲ့
เออดิโลမျိုးเนี่ยอยู่บ่จ้ะอติ้นเป็ดไข่น่ะเลยสุดาหมิวบ่สรุปว่าเราตรุก็เลยคุณละสิโหเอ๊ะก็เลยตรุผ่เลยเป็ดลงท่าเลยผ่เลยเป็ดลงท่าได้ขาจ้ะเราตรุก็ชีนะชิญะน่ะเปลี่ยนมีเปลี่ยนมาก็ตรุมาชี้ขาเลยเป็ดละเนี่ยสึกออกพี่อ่ะเออตรุมานี่เสียอยู่ว่าริตั้วพี่รอโหเราดีสกายไดมาผิดตัวหมิวบ่เลย ခုစားလူစားအောင်လေသူတို့ရွာရီကလည်းရွာပြည်ကြီးတွေဖြစ်နေတယ်လူတွေကလည်းမရှိဘူးဆိုတော့သူတို့မှလည်းရိခါရပြတ်နေပြီးတော့နေမီဒေတာအနေထားရလည်းသူတို့ကမကြွန့်ကျင်ကြဘူးမကြွန့်ကျင်တဲ့အခါကျတော့လူသားတိုင်းလုတ်ဖို့အတွက်ကိုပဲဒီစစ်ဘေးရှောင်တွေကိုညရက်ကိုအတင်းဖိအားပေးပြီးပြန်ခိုင်းနေလို့ပဲဒါတုံးသက်ထားကြတယ်ပေါ့လေဟိုလောက်တိုက်ပွဲတွေဖြစ်နေကြရမှာအတင်းပြန်ခိုင်းနေဆိုတော့ကရှေ့တန်းစစ
ဒီတိုင်းမှာဆိုရင်ဒါရွာသားတွေကိုရွာတဲ့အဝင်နဲ့ရွာသားတချို့တွေကိုဝင်ဖမ်းတယ်ပြီးတော့သူတို့ရဲ့ဒီစစ်ကောင်စီဝတ်စုံတွေပြေးပြီးတော့အနောက်ကတန်းတန်းနဲ့ချိန်ပြီးတော့အရှိမှာသူတို့ကျူပြီးတော့ခိုင်းဟာမျိုးတွေပေါ့လေအဓိကတော့မိုင်းအနေကိုရှောင်ရှောင်နိုင်အောင်လို့အဲ့လိုမျိုးလူသားတိုင်းလုပ်တဲ့ဟာမျိုးပေါ့လေဒီလိုမျိုးတွေလုံးနိုင်လုံးနိုင်မလားဆိုပြီးတော့ဒါစဉ်းစားကြရတော့ရ
ကိုတောင်တော်ဆက်ပြီးတော့ဆင်းနေပြပြပြပါလားခင်ဗျအမေရိကန်နိုင်ငံတောင်ပိုင်းဒီဖလိုရီဒါကျွန်းဆွေအင်္ဂူလေးပေါ့နော်အဲဖလိုရီဒါမှာမုန်တိုင်းတိုက်တာပေါ့နော်နာမည်ကအေရန်လို့နာမည်ပေးထားတယ်ပြီးခဲ့တဲ့မနေ့ကဆိုလို့ရှိရင်မိုင်ပေါင်း1500အဲ sorry မိုင်ပေါင်း150အဲ150တနာ150မိုင်နှုံးလောက်နဲ့တိုက်ပြီးတော့တော်တော်ရေးကြီးတဲ့နေရာတွေမှာဆိုရင်ဒီ90 70အထိကြီးတဲ့နေရာတွေ့ရတယ်အခုကြိတ်တီဆို18ရက်ပေးပြီးပေါ့နော်အခုနှစ်ပေါင်းများစွာတိုင်းမှာတော်တော်လေးပြင်းထန်တဲ့ဘုံတိုင်းပေါ့ category 4အနေနဲ့ဝင်လာတဲ့ဘုံတိုင်းပေါ့18ရက်ပေးပြီးတော့ကြားရတယ်နောက်ပြီးတော့လူဥယေ3000ကျော်ပေါ့နော်3000အဲကျော်လောက်ဟိုလောက်ရတယ်ပေါ့နော်ဒီနေဟိုအရေးပေါ်ရှောင်တင်းရတယ်ပေါ့အဲ့ဒါတွေတွေ့ရတယ်နောက်ဒီလူဦးရေ2တန်း 2.7 မီလီယံပေါ့နော်2တန်းခွဲလောက်ထိဟိုဟိုလောက်ဖြစ်တယ်ပေါ့နော်ဒီလျှက်စင်ပြီးမရှိပဲနဲ့အခုလျှက်စင်ပြီးမရှိရေမရှိပေါ့နော်အခုဒီမှာကျွန်တော်မြေပုံထဲမှာဒရင်းတွေမှာမြေပုံထဲမှာတွေ့ရတာဒီမှာမြင်ရတာမသိဘူးနော်ဒီဖလော်ရီဒါဆိုတာဒီအမေရိကန်နော်အမေရိကန်ရှစ်တောင်ပိုင်းပေါ့နော်ဒီကအငူလေးထွက်နေတဲ့ဒီကျူဘာဘက်ကအငူလေးထွက်နေတဲ့နေရာပေါ့အဲ့ဒီအနောက်ဘက်ကနေပြီးတော့ဝင်လာပြီးတော့ဒီအကူမနေရဆိုလို့ရှင်မိုင်150နှုန်းလောက်နဲ့ဝင်တယ်လို့ပြောတယ်ပြီးတော့သူကဒီဖလော်ရီဒါကိုဖြတ်ပြီးတော့ဒီအတ္လန်တစ်သမုဒ္ဒရာတွေကိုပြန်ဝင်ပြီးတော့မှဒီအရှေ့ဘက်ကနေတစ်ခေါက်ကုန်းတွင်းပိုင်းကိုဝင်မယ်ပေါ့နော်အခုနောက်ပိုင်းမှာတော့ပြန်ပြီးတော့ရိုးရိုး tropical storm အနေနဲ့အားပြော့သွားမယ်ပေါ့အဲ့လိုအပြောတော်မယ်ဆိုရက်တရင်တွေ့ရတယ်နောက်တစ်ခါဒီဇက်လိုက်တွေ့နေတဲ့တရင်ကတော့เนาะဒီဖလော်ရီဒါမုန်တိုင်းကတော့ဒီမနေ့ကမှစပြီးတော့ဇက်လိုက်တွေ့နေရတာเนาะကမ္ဘာတရင်တွေမှာကျွန်တော်တို့ဇက်လိုက်တွေ့နေရတဲ့တရင်ကတော့ဟိုဖြစ်ပြောထင်တယ်เนาะဒီရုရှားနဲ့ယူကရိန်းတိုက်ပွဲတွေနောက်ဆက်တွဲပေါ့เนาะအခုလောလောဆယ်မှာမြင်နေရတာပေါ့ဒီအခုဒီမှာမြင်နေရတဲ့အတိုင်းပဲရုရှားမှာရှိတဲ့လူငယ်တွေပေါ့เนาะသူတင်လူငယ်တွေဒီစစ်ဟိုဆစ်မှုတန်းပြီးခဲ့တဲ့ဘက်ကရုရှားသမ္မတပူတင်ကြေညာတဲ့အချိန်မှာပါတဲ့ဒီဆစ်မှုတန်း3သိန်းဆစ်အင်အားဖြည့်ပဲပေါ့နော်ဆစ်သားကောက်တယ်ပေါ့အဲ့အဲ့ထဲမှာမပါဝင်ကျွန်တော်တို့ရုရှားမှာရှိတဲ့လူငယ်တွေပညာရှင်တွေအကုန်လုံးပြေးကြတာပေါ့အဲ့တော့နေဆက်တွေမှာတော်တော်လေးကိုဟိုမိုင်နဲ့ချီပြီးတော့မိုင်12မိုင်လောက်ထိတချို့နေရာမှာ12မိုင်လောက်ထိကျွန်တော်တို့တွေ့ရဒီမှာဟိုနေဇက်ကိုဖြတ်ဖို့အတွက်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဗီဒီယိုဖိုင်လေးတွေ့ရတယ်နေဇက်ကိုဖြတ်ဖို့အတွက်ကိုဒီကောင်းငင်တပ်ပုံမှာနေရတဲ့အတိုင်းဆိုလို့ရှိရင်ပေါ့နော်အဲ2ရက်3ရက်နေဇက်မှာတန်းစီပြီးတော့နေဇက်ပေါင်းများစွာပေါ့နော်ကားထဲမှာပဲတောက်နေကြရတယ်အဲ့တော့ဒီ3သိန်းစစ်ဟိုအလုပ်ပဲပေါ့နော်စစ်အင်အားဖြစ်မယ်စစ်မှုတန်း3သိန်းဖြစ်မယ်ဆိုရတဲ့မှာအခုထွက်ပြေးနေကြတာကဟုတ်ပဲ2သိန်းကျော်ပြီလို့ဗီဒီယိုမှာတွေ့ရတယ်လူငယ်တွေပြေးကြတယ်ပေါ့နော်အဲ့တော့ဟိုမြန်မာပြည်နဲ့ပြောင်းပြန်ပေါ့နော်သူကတော့စစ်မတိုက်ချင်လို့ပူတင်ရဲ့စစ်ပွဲကိုမပါချင်လို့ပြေးကြတာပေါ့နော်စစ်ပြေးဒုက္ခတွေတမျိုးပေါ့နော်စစ်မတိုက်ချင်လို့ပြေးရတဲ့စစ်ပြေးဒုက္ခတွေတမျိုးပါဒီမှာကျွန်တော်ရုရှားပြည်ပုံရချင်လို့ဆိုလို့ရှိရင်တချို့ဆိုဒီဘက်ဒီအောက်ဘက်ကလေဒီဘက်မွန်ဂိုလီးယားအထိပြေးကြတယ်ကာဇက်စတန်
ဒီနေဆက်ကိုလည်းဖြတ်ပြီးတော့ပြေးကြတယ်ဒီဘက်ကဒီနောက်တောင်ဘက်ချမ်းမှာကြောက်ကြရပေါ့နော်ကြောက်ကြရဘက်ကိုလည်းပြေးကြတယ်ပေါ့နော်အဲ့လိုကြောက်တွေ့ရတယ်ဒီဘယ်လာရုစ်တို့ဒီလော်ဗီယာတွေအက်စတိုနီယာတို့ဆိုတဲ့နိုင်ငံတွေလည်းရှိတယ်ဒီဖင်လန်ပေါ့ဒီဖင်လန်ကတဆင့်ဥရောပကိုဝင်မဲ့သူတွေလည်းရှိတယ်ဒါပေမဲ့ဖင်လန်ကတော့သူ့ရဲ့နေချာကိုပိတ်ပလိုက်ပြီလို့ဆိုတော့
ဖြစ်နေတယ်ကျွန်တော်ကြားရတယ်ထောင်ရက်2000ကျော်လောက်အခုချိန်ဒီဖန်ခံထားပြီးပြောကြားရတယ်နောက်ပူတင်ကဒီစစ်မူတန်းဖြစ်တာပေါ့နော်စစ်သားကောက်တာ3သိန်းကိုစစ်မူတန်းဝင်ရမမဝင်မဲ့ထွက်ပြေးတယ်ဆိုလို့ရှိရင်1015နှစ်ဆိုပြီးတော့ထပ်ပြီးတော့ပြီးခဲ့တဲ့ရပိုင်းပဲဒူမှာလွတ်တော်ကနေပြီးတော့အမိန့်ချတာကျွန်တော်ကြားရတယ်တစ်စက်တည်းမှာပဲတကဘာလုံးမှာဥပမာတောင်းနေကန့်ကွက်နေတဲ့ဂျားတွေကပေါ့နော်ဒီပူတင်မလုပ်နေလဲဆိုတော့ဒီအခုဒီမှာမြင်ရတဲ့ဒီလူဟန်စ်နဲ့ဒိုနက်စ်ပေါ့နော်ဒီဘက်ကဒီအစင်းကြောင်းလေးတွေပြတဲ့နေရာကတော့ငကိုလုံးကကိုခွဲထွက်ရေးတပ်မတွေရှိတယ်ခွဲထွက်ရေးတပုံတွေရှိတဲ့နေရာပေါ့အခုရုရှားကတင်ပြီးတော့ပြီးခဲ့တဲ့ခဏလအတွင်းမှာဒီမှာစစ်တိုက်ပြီးတော့ဒီ Crimea တော့2014လေးကတင်ထားတယ်အခုဒီဘက်နေရာတွေအားလုံးရုရှားကတင်ပြီးတော့ပြီးခဲ့တဲ့ပတ်တွေမှာတော့ရုရှားကတော်တော်လေးကိုအထိနာပြီးတော့စစ်ရှုံးနေတယ်အဲ့ဒါကြောင့်လည်းစစ်ထဲမဝင်ကြတာအဲ့ဒါလည်းပါတာပေါ့နော်ရှေ့မှာတော်တော်လေးကိုအသေးပြောက်များနေတယ်စစ်ထဲမဝင်ကြတဲ့ဟာကဒီအသေးယူကရိန်းစစ်ပွဲကိုကြောင်းတင်မှာပဲဆိုပြီးတော့ကြောက်တာလည်းပါတယ်နောက်ပြီးတော့ Putin ရဲ့ဒီစစ်ဝါဒကိုမထောက်ခံကြတာပေါ့နော်အဲ့တော့လည်းပါတယ်ဟိုစစ်မှုတမ်းမှုကနေထွက်ပြေးနေကြတဲ့လူငယ်တွေအခြေအနေပေါ့နော်ဒီမှာကျတော့ကျွန်တော်တို့ဗာသရီးရစရာကောင်းလဲဆိုတော့2008ခုနှစ်ကကျွန်တော်တို့နာခစ်မုံတိုင်းကာလအတွင်းမှာဟိုဘာလုပ်တယ်ပေါ့နော်ဒီဆန္ဒခံရွယ်လောက်တယ်ဆိုတော့သဘောမျိုးကိုဒီမှာတွေ့နေရတယ်ဒီမှာဘာလုပ်လဲဆိုတော့ဒီစစ်တပ်တွေကတနက်နဲ့ချိန်ပြီးတော့တအိမ်တက်ဆင်းကိုလိုက်ပြီးတော့ဒီဟိုပါဇက်ကပဲပြောရတယ်ပေါ့တချို့နေရာတွေမှာဆိုလို့ရှိရင်ပါဇက်ကပဲပြောဒီခွဲထွက်ရေးဒီပြည်နယ်တွေရဲ့ခွဲထက်ရေးကိုထောက်ခံလားမထောက်ခံဘူးလားထောက်ခံတယ်ပဲပြောရတာပေါ့လေထောက်ခံတယ်ပြောရတယ်အဲ့တော့ဒီအားရအားလုံးကိုဒီရှေ့တစ်ပတ်မှာဒီဆန္ဒခံယူပွဲရတဲ့မဲရက်လက်တွေကဟိုလိုကျွန်တော်တို့2008တုန်းကကြုံခဲ့တဲ့နာခက်ဟိုဘာလို့ပဲပေါ့လေနာခက်ဆန္ဒခံယူပွဲလို့ပေါ့နော်2008ပွဲစည်းပွဲကိုအတည်ပြုတဲ့ဆန္ဒခံယူပွဲလို့ပဲဒီပြည်နယ်တွေဟာလုံးဝကန့်ချွင်းချက်မရှိကန့်ကွက်မဲမရှိအားလုံးကဒီ Ukraine ကနေခွဲထက်ခြင်းနဲ့ Russia အကူဝင်နေတယ်ဆိုပြီးတော့ဒီရလဒ်တွေထွက်လာမယ်ပြီးတော့ဒီ Putin ကနေပြီးတော့တရားဝင်ဒီပြည်နယ်တွေကိုလက်ခံပါတယ်ဆိုပြီးတော့လာမယ့်တစ်ပတ်ထဲမှာအဲ့လိုမျိုးစီစဉ်ထားတယ်လို့ကျွန်တော်တွေ့ရတယ်ဒီဥရောပနိုင်ငံတွေအားလုံးကတော့တက်နိုင်ငံတော်တော်များများကဒီ UK ဒီဆန္ဒခံယူပွဲကိုတော်တော်လေးကိုပြစ်တင်ရှုတ်ချနေကြတာပေါ့နော်လွတ်တဲ့အဲစောင့်ကြည့်သူတွေလည်းမရှိဘူးလက်နဲ့ကင်ပြီးတော့တနက်နဲ့ချိန်ပြီးတော့ဘာလို့ဆန္ဒမဲပေးခိုင်းနေတယ်ဆိုတဲ့အချင်းတွေပြီးတော့တချို့နေရာတွေတော်တော်များများကစစ်တိုက်ပွဲတွေဖြစ်နေတယ်တိုက်ပွဲတွေကဖြစ်နေတုံးပဲရုရှားတွေကလည်းဆက်ပြီးတော့အထိနာနေတုံးပဲအဲဒီကြားထဲမှာလုပ်တဲ့ဒီဆန္ဒခံယူပွဲဒီပြည်နယ်တွေကိုရုရှားအောက်ကိုသွင်းမယ်ဆိုတဲ့ annexation ပေါ့နော် annex လုပ်တဲ့စီမံကိန်းပေါ့နော်အဲ့တော့အဲ့ဒီအလုံးစတိုက်ဖြစ်နေတယ်အခုကျွန်တော်တို့စတိုက်မြင်နေရတာကတော့ဒီရုရှားလူငယ်တွေဟိုဖြစ်နေတယ်ပေါ့နော်တနိုင်ငံနိုင်ငံထွက်ပြေးနေရတယ်ဆိုတဲ့တင်းလေးတော်တော်ကိုစိတ်ချမ်းသာစရာကြီးကျွန်တော်မြင်နေရတာပေါ့နော်ကွန်ပျူတာဟုတ်ကဲ့ပါကျွန်တော်တို့ဒီလာမယ့်သတင်းပတ်တွေမှာလည်းဒီမြန်မာနဲ့ကိုယ်ကမှအချိန်နဲ့မျှဖြစ်ပြနေတဲ့သတင်းတွေပတ်သက်ပြီးတော့ဆက်လက်ဆွေးနွေးနေဆက်ပြီးပို့ရှိတဲ့အကြောင်းပြောပြနေမယ်ဒီတစ်ပတ်အချိန်လေးကိုဆုံးသက်လိုက်ပါစီခင်ဗျာဒီနေ့မှပါဝင်ဆွေးနွေးပေးကြတဲ့ DVB ဘဏ္ဍာအားလုံးကိုရောဒါ DVB ပေးသက်တွေအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ